တော့ကိုရောက်အောင်ဖူပါတော့ကိုမှာကျွန်တော်ဟိုဟာဂျေဟိုဟာတော့ကိုရခိုင်သမောင်းသုံးစားဖူတယ်ရောက်ကကိုကုတ်တယ်ရောက်ကဒီမှာကကြောက်ဒီမှာတော့ကိုစိတ်ဖောင်းဆောက်ဆိုလို့ဒီမှာအာရပါလာဆဆာအဲကောင်းတဲ့ဆက်ပြုတ်ကွာဒီဆက်ပြုတ်ကတော့ရှိပဲ။ရာကုန်ဖိုက်နဲ့ပေါင်း20လောက်ကပဲကိုကိုမှရောက်လာ။တောင်းကလို့အကုန်ပြီးရေ။အော်တောင်းကလူအောင်ပြီးရေ။အောင်ပြီးအရာဟိအရာခံအောင်လုံး။အော်ရေတောင်းကမှဆိုင်ဖွင့်ခါလား။ဖွင့်ခါလေပွဲ။အော်ဒီအရေးကတောင်းကမှဆိုင်ဖွင့်ခဲ့တဲ့။ဆွေဆိုင်နဲ့ဆွေဆိုင်ဖွင့်ခဲ့တယ်။ဆွေဆိုင်နဲ့။အော်ဆွေဆိုင်နဲ့ဆိုတာဆိုင်ဝိလူကလပ်ဆိုတာလေ။အဲဆွေပြုတ်ဆွေရနာမီကြီး။အော်ဆွေဆိုင်ဖွင့်ခဲ့။ဒါကျွန်တော်သိလား။ဘာလင်းကြီးမတူတော့မတန်းနေတာအေးရောသူ့ရဲ့ဖက်ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကနေပြီးတော့ဒီတောင်ဟုတ်ကလာရောက်နေတာပေါ့နော်တောင်ဟုတ်ကလာရောက်နေတုန်းနေပြီးတော့ဒီတောင်ကုတ်ကဖွင့်ထားတဲ့ကျွန်တော်တို့ကရခိုင်ဆိုင်လေးပေါ့နော်ငါကဆိုတော့ရခိုင်မူတီနဲ့ပင်လေစာဆိုင်လေးနေပြီးတော့ဖွင့်ထားတယ်ဆိုတော့ကျွန်တော်ကလေဒီမှာတောင်ဟုတ်ကလာရောက်တုန်းဝင်းဆော့ကြည့်မယ်ဆိုပြီးတော့ကျွန်တော်ဒီဆိုင်လေးကိုရောက်နေတာအဲ့ဆိုဒီဆိုင်ထဲမှာဘာတွေရလဲဆိုတာကျွန်တော်လည်းဒီကြည့်ကြမယ်ကိုရီးယားတောင်ကုတ်ကဆိုင်ဆိုတော့ကျွန်တော်ကတောင်ကုတ်မှာဆိုရင်ကျွန်တော်ကတောင်ကုတ်ထမင်းတုပ်တို့စားဖူးတယ်ဒီဆိုင်မှာလည်းရမယ်လို့ထင်ပါတယ်အဲဒီနေ့ဝင်ကြည့်မယ်နော်ကျွန်တော်တောင်ကုန်းရောက်တော့ဒီတောင်ကုန်းမှာရခိုင်သမင်းသုံးစားဖို့ရဒီမှာရလားဟုတ်ရပါတယ်ရလားဟုတ်ကဲ့အဲဒါဆိုကတိကြရတယ်ဒီမှာဘိုက်ဆာနေရာနဲ့နေပြီးတော့ငါညီဟိုကတောင်ကုန်းသမင်းသုံးတပွေးပြင်နော်ပြီးရင်ဟိုကကျွန်တော်အော်ဒီမှာရခိုင်မုတ်ဒီရရနော်ရခိုင်မုတ်ဒီမှာဆိုရင်ဟိုကစနေသုံးရလားဟုတ်ကဲ့စနေသုံးရပါဘူးအော်ဟိုကမင်းတို့တောင်ကုန်းဆန်ဖွင့်ထားတာကိုကျွန်တော်ဒီနောက်ကိုရောက်တဲ့ခါမှသိရဟုတ်ကဲ့အဲအေးโอเคကောင်းတယ်နော်ကျေးဇူးတင်နော်ဒါလေးကစနေသုံးလေးပေါ့နော်အဲอ่ะก่อยฮะโอเคแต่ถ้าเราดูมันตังค์ก็ทําไม่ได้อ่ะเอากูได้เยกวยตกป่ะเอาโอเคเยกวยซะเสียจักกูตกป่ะจอจูเสียเปลซ่าซะตกป่ะดาเปลซ่าส่งก็โอเคเอ้ดีมาจนเราก็เลยโหว่ายะไข่ซาวงัดနေတာเนี่ยเอ้ชาลิก็ဆိုရင်เปลซ่าเปลซ่ายะไข่ทําไม่ตกเลยป่ะဒါကကျက်တော့ဆန်းဟုတ်လားအဲအော်ငါလမ်းနဲ့ပဲဆောက်မယ်လမ်းနဲ့ဆောက်လာကောင်းတယ်ဆောက်မယ်ဟုတ်လားဆောက်ရပဲတော့ဆောက်ဘယ်တော့ဆောက်ပဲဆောက်ဘယ်ကဆိုင်နေငါကြီး哎，来。快快没事了。啊，刚楼下票。咦，咋？你们生意怎么这么那啥的？啊？呀，咦，咦，这哪是你的？你吧，人家把面料不带你呀？来，拆拆拆拆拆，拆拆。喇叭有啦。哟，没啦，看的啦。喇叭没有啦，对吧？不就完包装？ဒီမှာပါရခံရင်ငါမဲ့သမီးခဲ့ဒီခံဒါဆိုကျွန်တော်သိတာဒီပါလင်းကြီးမသူတော့မတတ်နေတာအယောသူ့ရဲ့ဖက်ဩဒီလေကောင်းလားဝတ်ပြောလို့မြန်နေကြီးမြန်နေကောင်းနေသူကောင်းလားဦးရစိုးကအချိန်ငါပြောနေတယ်တမန်ရာကြီးဩသူတို့ရဟန်းနဲ့အဲရိယအရှင်းနှုတ်ဆက်လိုက်မယ်ကိုမျိုးလေးနှုတ်ဆက်ရဟုတ်ပါအဒီပါကအမျိုးတွေမလားကိုမျိုးတွေကိုမျိုးတွေပြေးတယ်လားအေးအခုလေးဝေးအရင်ကအသိကျန်တာမျိုးမရဟိုအဆူလိုတိုင်းဦးနေရကူတံတောင်းကိုရဆင်းရလေးဒီမှာကျွန်တော်တောက်ကလာရောက်နေတော့ဒီမှာနေပြီးမြားထမောင်းဆွေဝဒမြားရခိုင်ဆဲဆူဝမ်ပြီးလာသသာကျူးစီတဲ့လားဘီဟိုမှာဗီဒီယိုလေးရိုက်ထားတယ်မှတ်တမ်းရိုက်ထားတယ်အရှိတူငါကဒီနေပေါက်မှာပေါက်မှာအေးဒီမှာတောက်ကအမျိုးတွေတွေ့နေတော့ကျွန်တော်ဒီမှာတောက်ကလူတွေလာဆောင်မယ်ဆိုရင်ကျွန်တော်ဒီနဲ့ဘယ်နဲ့မှရှိတာမင်္ဂလာလားအော်ဒါလေးကတောက်ဟုတ်ကလားမင်္ဂလာလမ်းရှိတာပေါ့နော်ရေတာလမ်းရေရေတာလမ်းနဲ့မြေတာလမ်းကြာမှာရှိတာမြေတာလမ်းဒါဆိုဒီနေမောဒီနေကဟိုပါလေးမင်္ဂလာလမ်းဟုတ်တယ်ဒါဆိုအဲ့ဒီမှာကျွန်တော်လိုက်စာလေးကိုအောက်ကဆာဟိုကဆာတဲ့ထိုးပေးချင်မှာ
တော်ကောင်းတယ်ဒီဆာလုံးတင်ရမဖတ်ရှိအဲတင်ရမဆိတ်ရှာအဲလာစားကြပါဒီမှာဒီမှာကျွန်တော်ဒီဗီဒီယိုဖိုင်ကိုကြည့်ရှုအပ်ပေးနေတဲ့သူတွေလေးပေါ့နော်ဒီဆန်လေးမှာလာရောက်ပြီးတော့စားသုံးကြည့်ဖို့ဖိုက်ခေါ်တယ်ဒါလေးကရခိုင်စာဆစ်ဆစ်ကိုရောက်တာဒီလေးစားဘာလဲဖတ်ပြီးလမ်းမယ်မမဆန်ကိုရောက်အမှားတရားလေးပေါ့ကြားရစားရမလားသွားကြည့်ပါဦးလားစောแล้วลูกก็สู้ไว้มาอ่ะอืมอืมสนน่ะอืมเวลาธรรมดาหัวลิเบลิซ่าก็ทําไม่สอบอ่ะสอบๆๆๆบ้ามาบ้ามาไม่สอบอยู่สอบมาไอ้เหี้ยซื้อแล้วเหมียวมาเอาไปอืมสอบก่อนนะก็สิมาสอบแล้วคันซ่าเนี่ยแหละเนาะแต่ที่จะตั้งแต่ว่าดิฉันว่าจะหาได้ก็มากดิจะได้ก็นะคันดาเสียต่อนี่ละซะเลยตัวกาเป็นอาชงต่ออืมนี่จะซ้อนจังแล้วนะเอ้ยๆๆสุดๆไม่ต่างกันนะอืมฉันหาเลขเป็นเลเซอร์อสงยคันตัวด้วยนะซ่ามั้ยอืมอําเภอไปดอดเนี่ยชิซ่ามาตะเกติเกเราดิยะคันเนี่ยไอ้ยะคันซาเสสิโกซ้อลงยาอะบายีบาเลยอ่ะอะติชิโมตะมาอะโจอะซงอะฮะอะโจงาบิวบางงาบิวมายาบิไม่รู้เลยนี่ก็ว่าบาตองดาอืมโยโจซาซิสนาจูฮาอ๋อซิกาลารุจีละอเมยซาเลยจ้ะเอ้ากงกงมาล่ะกงซามึงเลยกงซาได้อืมกางนะอืมตบอันนี้เจอเลยเนาะก็ไปกงซาโอเลยอ่ะซาซาบิเตติเดอืมအမလေးသေးပြီကျွန်တော်ဒီခုကျွန်တော်ဗီဒီယိုဖိုင်လေးကိုကြည့်ရှုနေတဲ့သူတွေပေါ့နော်ကျွန်တော်ဒီတောင်းကိုလာနေပြီးတော့မင်္ဂလာလမ်းပေါ့နော်စစ်နိုင်ရွက်ွက်မှာရှိတဲ့ကျွန်တော်ဒီမြားဆိုတဲ့ဒီရခိုင်မုန်တီနဲ့ပင်လယ်ဆန်ဆန်လေးမှာလာရောက်ပြီးတော့လေအပေးဖို့ကိုကျွန်တော်ဖိုက်ခေါ်ချင်ပါတယ်ဒီဆန်လေးကလေးနေပြီးတော့တန်ခိုးကဆန်လေးပေါ့နော်ဖွင့်ညာလက်မကြသေးဆိုတော့ဆန်ပန်ရှင်ကလည်းတော်တော်ကြီးကိုတဖို့ကောင်းပါတယ်ဒါကြောင့်နေပြီးတော့တခုခုတကားလေးလာရောက်ပြီးတော့လေအပေးပေးပါအောင်လို့ကျွန်တော်ဒီနေရာကနေပြီးတော့ပြောချင်ပါတယ်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်နော်လမ်းမှာတွေ့နေနှုတ်ဆက်ကြပါမယ်โอเคကျေးဇူးပါမင်္ဂလာပေါင်းနဲ့ပြည့်စုံပါစေ